เดี๋ยวเราไปเอาเสาเนี่ยมาดีเดียวยังเชื่อเดาบ่เราไปเจอเลยสิบีบ่ละไอ้ยังเปล่าวะไอ้เราเปล่าเสาเนี่ยไปนี่อะไรไอ้ยังสิบีบ่เนาะเข้าใจปะทีนี้มาสุดที่บ่เนาะสิบีเนี่ยเราไม่จบวันนี้มาเรียนนี่มาพอเราไปรู้ว่านี่ใครสิบีเราอยากเชื่อบ่เนาะไอ้ยังแค่ใจใช่ไหมเนาะเชื่อใจใช่ไหมเนี่ยสิอยากทำอะไรอยากจะไปไปไอ้ใช่ไหมก็ทายใส่เดียวเลยจีบ่เนาะทุกอย่างเดียวเลยมีไอ้รูปแบบไอ้รูปไหนไปไอ้ข้างสาดด้วยไ
sai adro chang ro na a khwa le sha ma ma ni ya nya khwa la so sao mi ya ma ko no ya sao ma wo ni sin ni ya la pro myo ni phai sa taw ya le so ni jot jot le ma adro sin ni ma a lo myo kaung le ma tin na ma tin na ho a lo myo kaung le so lo myo ni thai le a lo ni lo a sin ni mo ya ri ya ri a sa khaung ni a lo ko pi ya a ko ma pa ပထမဆုံးတက်ကတာဆိုတော့နေတော့ကြော်လူလဲဖြစ်တယ်နေတော့စိတ်လဲနေနေဟင်းဖြစ်တာပေါ့ဟောမရအောင်ပြတ်တော့ဟုတ်ကြော်နည်းနည်းတော့ကြက်ပြီဆရာကြီးကိုဆရာကြီးတော့သဘောကောင်းပါတယ်ဟိုရှင်းတော့ရှင်းပြပြီဒါပေမဲ့တိကျမကြဘူးဟိုခုံနေတဲ့သိမ့်မရှိသေးဘူးအရင်နဲ့အဆင်ပြေပါဘူးစားတော့တာတော့မသိသေးဘူးကွာဒီမှာဒီနေ့မနက်မှကြောင်းအပ်ထားတာဆိုတော့အစားကတော့တော်တော်အဆင်ပြေရယ်ပေါ့နော်ဟုတ်ဘလို့မှတော့မဖြစ်ပါဘူးဒီတိုင်းပဲဥမာတက်ကတာတဲ့အစားလို့ရှိရင်ဒီမှာလည်းအတိတ်ဖွင့်တာဆိုတော့ပိုကောင်းမှာတော့ဟုတ်ကဲ့ဆရာဘာလို့ရောဖတ်တာပဲမဟုတ်ဟုတ်ဒီမှာပွဲရတော့ပိုတော့ကောင်းမှာဟိုမှာတဲ့အဆောင်တွေဘာတွေကပိုကောင်းနေရနေရတော့ဘာလို့ပိုကောင်းမှာလဲဒီမှာတဲ့အဲ့ဒါတော့ main နဲ့မှတက်လို့ရှိရင်ဒါတော့ပေါ့နော်သင်တန်းနေတက်ရပိုပြီးတော့လွယ်ကူတာပေါ့ဒီမှာ RC တူပတ်မှလာနည်းနည်းလမ်းပါပေါ့နော်အဲ့ဒီတခုပါပဲကျန်တာအခုစဉ်းစားပါလားအဆောင်မှနေရတော့အဆင်ပြေတယ်အကုန်လုံးအဆင်ပြေပါတယ်အဆောင်ကတော့အရာအစားစားအဆင်ပြေပါတယ်ဟုတ်အကုန်ကောင်းပါတယ်